แกดีสกุปยาสักคลีเนี่ยปูเปลี่ยนเปียเมเด้เนาะดีอ่ะชันดีเสจนาวนาอภัยอ่ะอุดอขอบาเด้ဦးမြင့်လေးရဲ့နာမည်ကကုညီဖေးမတို့ဘဝတခါတုန်းကကြီးကားလေးတကောင်ဟာနော်တရားပင်ဘဝတည်ပြီးတရားသီးတွေကိုစိတ်ကြိုက်စားနေတယ်တဲ့သူစားလို့ပိုင်လဲဝါသွားဟောသူကစားလက်စားတရားသီးလေးကိုကိုက်ပြီးတော့ကြီးလာခဲ့ပါတယ်တနည်းအားရောက်တော့ကြီးကားလေးကပါဇက်ထဲကတရားသီးဟာမှတ်တမဲ့အောက်ကိုပြုတ်ကြသွားခဲ့တယ်။ဟာမတည့်ရဲ့ဒီလေးပြုတ်ကြသွားပြီ။အဲ့ဒီတည့်ရဲ့ဒီလေးဟာစမ်းချောင်းထဲကိုအချိန်နဲ့ပြုတ်ကြသွားခဲ့ပါတယ်။ဘွမ်းအမလေးလန့်လိုက်တာ။ငါဘောဘလူပြုတ်ကြပါလိမ့်။ကဲကြပါ။ကဲကြပါဗျို့။အိုးတရားစီလေးပါလားအာမကရင်တော့ပြေဖို့ပဲရှိတော့တယ်ကဲကဲလိုက်အောင်မပဲဒီလိုနဲ့စမ်းချောင်းလေးဟာတရားစီလေးကိုကန်ဆက်ကိုပို့ပေးလိုက်ပါတယ်ကဲသွားလိရောကန်းစားပေါ်ရောက်သွားတဲ့တက်စီလေးကိုလေကားတွေ့သွားတယ်။အဲ့ခါမှာတော့ဟာတနာစရာတက်စီလေးပါလား။ဘာရဲ့ဆောင်းအားနဲ့ကုညီလိုက်အောင်မယ်လေ။ဒီလိုနဲ့တက်စီလေးဟာလေရဲ့အကူအညီနဲ့အသက်ရှင်ခွင့်ကိုရရှိခဲ့ပါတယ်။ဒါပေမဲ့သူစိုးရိမ်နေတဲ့အရာကတော့ကြံနေသေးတယ်။ရေနဲ့လေတဲ့အစွန်ကြောင့်ငါတို့အသက်ရှင်ခွင့်ရပြီဒါပေမဲ့အသက်ရှင်ဖို့အတွက်တခုခုလိုနေတုံးပဲအဲ့ဒီအချိန်မှာအပြောမရှင်ဖြစ်နေတဲ့တရားစီလေးကိုနေမင်းကြီးကတွေ့သွားပြီးတော့ဟာတနာစရာတရားစီလေးပါလားမင်းအသက်ရှင်ဖို့တော့ငါကူညီမှပဲအာကုမပဲအာရီပြည့်သွားတော့လေနေမင်းရဲ့ဆောင်းအားကကြီးလိုက်တာရေလေနေမင်းတို့ရဲ့အကူအညီနဲ့တက်စီလေးဟာမကြခင်မှာပဲအညောင်တွေအရွက်တွေအမြစ်တွေထွက်လာတယ်ရှင်တန်ခွင့်ကိုရရှိခဲ့ပါတော့တယ်ငါဘဝတော့တဖြည်းဖြည်းနဲ့စုပြေးလာပြီဒီလိုနဲ့တရားပင်လေးရတဖြည်းဖြည်းနဲ့အရွယ်ရောက်လာတယ်။တက်ပင်အဖြစ်ကြီးပင်လာတယ်။တရားပင်ကြီးဖြစ်လာတယ်။ငါတော့အရွယ်တွေအတီးတွေနဲ့ဝိုးဝေးဆာဆာဖြစ်နေပြီ။ငါဘဝကိုဒီတိုင်းအချီးနီးဖြစ်မခံတော့ဘူး။လောကကောင်းကျိုးကိုသေဖို့မှပဲ။ဒါကြောင့်ဟေးတက်ပင်ကြီးရဲ့အရေးသွားကြမယ်။အရေးခိုးပြီးအတီးတွေလည်းခူးစားကြမယ်။တရားပင်အိမ်မှာနားရတာပြသာရှိလိုက်တာဒီလိုနဲ့တရားပင်ကြီးဟာသူ့ရဲ့မိတ်ဆွေတွေဖြစ်တဲ့နေရေလေတို့နဲ့အတူသူသားတွေသိစံတွေရဲ့ကောင်းကျိုးကိုလက်နိုင်နေမြတ်တယ်ဘိုးရင်ပျော်ရွှင်စွာနေထိုင်သွားကြတယ်ကျေးဇူးတင်ပါတယ်Thank you.